လိုမင်္ဂလာပါအခုလိုဘုရားရှင်ရဲ့ခြေစဥ်တော်เจ้าအမေကာကျွန်တော်ဥကလာဟိုမားမှာရှိတဲ့ MCC ပေါ့နော်ရောင်ကြီးတူများနေဒီလိုမေတ္တာဟာရပြုခွင့်ကိုဘုရားရှင်ပေးတာကြောင့်မို့လို့လေဘုရားရှင်ရဲ့ခြေစဥ်တော်ကိုရှင်းမွန်ပါတယ်၎င်းပြင်အခုလို MCC တန်းတော်ရဲ့တင်းအောင်ဆရာတွေဆရာမတွေပေါ့ တဲ့သူတင်းသားတွေရာလေနှုတ်ဘတ်တော်အားဖြင့်ဝေမျှဖို့အခွင့်ပေးတဲ့အကြောင်းမို့လို့လေအရောက်စီတိုင်းပေါ်မှာဘုရားရှင်ရဲ့ငြိမ်သက်ခြင်းအစဉ်ရှိပါစေလို့ဆုတောင်းမေတ္တာပို့လို့ပါတယ်ဒီကနေ့ဒီမှာရောက်လာတဲ့ခါမှာလေကျွန်တော်တို့ကတော့အထူးဆန်းနေပေါ့ဗျာကျွန်တော်မြန်မာပြည်နဲ့ရှင်လာရင်ကျွန်တော်မြင်တာကအစာပြောင်းလဲသွားတယ်ဗျာသွားတာလာတာကအစာပြောင်းလဲသွားတယ်စားတာလာတာကအစာ ကြောင်လေးတော့တယ်အစ်စ်အစ်စ်တည်ကြီ <Amen. S 1> းပဲเนาะဆိုတော့ကျွန <Amen. S 1> ်တော်တို့ဝိပုတ္တလည်းအများကြီးရတယ်ဒါပေဗမာပြည်မှာတွေ့ဖို့အခွင့်အရေးမရှိခဲ့တော့လဲပြဒီနေ့ဒီမှာဖះရှင်เจ้าကျွန်တော်တို့စုံတွေ့ရတာလေတကက်ထူးပြတ်တယ်လို့ကျွန်တော်ဒီလိုခံယူတယ်ဒီအခွင့်အရေးကတခြားလူမျိုးတွေမရနိုင်ဘူးကျွန်တော်တို့ယုံကြည်သူတွေပဲရနိုင်တဲ့အခွင့်အရေးဖြစ်တယ်ဒါဖះရဲ့ ကန်းကြီးဟာကျွန်တော်တို့ပုံမှာအမဲရှိတယ်ဆိုတော့ကိုဖော်ပြနေခြင်းဖြစ်တယ်လို့ဆရာဒီလိုခန့်ယူပါတယ်ဒီနေ့ဒီ၎င်းဘတ်တော်အားဖြင့်ဆရာဆင့်ချင်လို့တဲ့အကြောင်းကတော့ရှမတဲခွေကန်းကြီး၄အငဲတက်မှ၁၇အထိဖြစ်တယ်ရှမတဲခွေကန်းကြီး၄အငဲတက်မှ၁၇အထိဖြစ်တယ်ဒါကိုကျွန်တော်ဖတ်ပါမယ် သောကာမနာ ई ဆုံစံတွေးဆောင်ခြင်းကိုခံစားမိအကြောင်းဝိညာဉ်တော်၏ယေရှုကိုတောသို့ပို့ဆောင်တော်မူ၏ယေရှုသည်အသက်၄၀ပတ်လုံးအစာအာဟာရကိုမတုံးဆောင်ပေနေပြီးမှမောပိတ်ခြင်းတို့ရောက်တော်မူ၏ထိုအခါဆုံစံတွေးဆောင်တော်မူ၏ချင်းက၍ကိုတော်၏ဖျားတခင်ဤတားတော်မူလင်ဤကြောက်ခဲတို့ကိုမုန်းဖြစ်စေခြင်းကအမိတ်ရှိတော်မူပါဟုရှောက်လေ၏ ယေရှုကလေလူဒီမုတ်အားဖြင့်တာအတက်ကိုမွေးရမီမဟုတ်ဖျားရခင်မိတ်တော်မှုတို့မြအားဖြင့်အတက်ကိုမွေးရမီချန်းစာလာဒီဟုပြန်ပြောတော်မူ၏ထိုအခါမာနတေယေရှုကိုတန်ရှင်းတော်မြို့တော်တို့ဆောင်တော်၏မိမ္မန်တော်ဤအထွတ်၌တင်ထားပြီလင်ချန်းစာလာဒီကကောင်းကင်တမန်တို့အားတင့်ဖို့မာထားတော်မူသည်ဖြစ်၏ သင်ဤခြေကိုကြောက်နေမထီမခိုက်စီခြင်းဃသူတို့ဒီတင့်ကိုလက်နေမဆခြေပင်ကြားလိတ်မီဟုလာဤထို့ကြောင့်ဖျားတခေဤတားတော့မလင်ကိုကိုအောက်တို့ချလိုက်တော်မူပါဟုရှောက်လေဤယေရှုကလေသင်ဤဖျားတခင်ထာဝရဖျားကိုတင်သည်အဆုံဇန်းမပြူရာဟုစံစာလာပြန်သည်ဟုမိတ်တော်မူဤတပန်မာနတ်ဒီယေရှုကိုအလိုမင်းလဆိုတော့ တောင်ပေါ်သို့ဆောင်းတော်၏ဤလောက၌ရှိသည်များတို့တိုင်းနိုင်ငံတို့ကို၎င်းထိုတိုင်းနိုင်ငံတို့၏ဘုံစည်းစိမ်ကို၎င်းပြညွ ỵ ၏ကိုတော်သည်ငါကိုညက်ညွတ်ပြတ်ကိုးကွယ်လေယခုပြလေများတို့ကိုငါပေးမိဟုဆိုလေ၏ယေရှုကလည်းအချင်းဆာတန်ငါနောက်သို့ဆုတ်တော့တင်း၏ဖျားတခင်ทาวရဖျားကိုကိုးကွယ်ရမည်ထိုဖျားတခင်ကိုယ်တာ วิปยยามีจ้างษาลาดีหุไม่หนอมุอีโทคามาณัตติอถันโดมะถั่วดอ၏ก้องเกตะมันโนดิชิงกะเลเลุจีจาอีဒီอาจารย์เหล่ากะเราตรุอะหาวสีไดเสียตะม้าริ၏ฮอจามุเลจาภีดาဖြစ်เมกูโกไดเลผั่ภีดาဖြစ်เมซินซ้าซินเชินภีดาเลဖြစ်เมဒီอาจารย์เหล่าก็ တဲ့ခင်ခရတောကိုစာရန်ကဘာလောက်တာလေစုံစမ်းနေလို့ဒီမှာဖော်ပြတယ်ဒါပေမဲ့ဒီနေ့ကျွန်တော်တို့ new version เนี่ยပြန်ကြီးစီခြင်းတယ်ကျွန်တော်တချင်းကြီးအရင်တော့သချင်းဟောင်းနေဆိုရင်အခုခေတ်မှာလူငယ်တွေကဘာလောက်ကြလဲဆိုတော့ version အသစ်เนี่ยစိုးကြတဲ့ခါမှာဘယ်လိုဖြစ်လဲနောက်ထောင်လူကောင်းတယ်เนาะတမျိုးလေးဖြစ်သွားတယ်ဒါပေမဲ့အခုဒီจ้างစာကိုလေ new ဘာရှင်เนี่ยကျွန်တော်တို့ဒီနေ့ဆင်ခြင်ကြည့်ရအောင်လွန်ခဲ့တဲ့ဘာရှင်ก็တော့ကျွန်တော်တို့တိတဲ့ဘာရှင်ก็တော့စုံစမ်းခြင်းဘာရှင်ဒီကနေ့ဒီကနေ့ဆရာဟောပြခြင်းเนี่ยဘာရှင်ก็တော့ပါလေဆိုတော့ခမီးတော်ရဲ့နှုတ်ပတ်တော်ကိုခရစ်တော်ဖ я ာเนี่ยစာတန်ကဆွေးနွေးတယ်လို့ဒီလိုပေါ်ပြခြင်းนะဘုရားစကားကိုလေ คริสต์တေ o, ာ်ရဖီးအားရစကားကိုစတာတော့ဖြစ်တယ်ခရစ်တော် ਨੇ ယန်တူဖြစ်တယ်စာရန်ကဘာလောက်တာလေဆွေးနေနေเนาะဒီနေ့ဆွေးနေတာเนาะစုံစမ်းတာမဟုတ်ဘူးဆွေးနေတဲ့မာရှင်လေးเนี่ยဒီကနေ့ကျွန်တော်တို့တွားခြင်း ਨੇ ဆိုတော့ဒီမှာတခင်ခရစ်တော်ကတော့ထဲမှာအသက်40ပတ်လုံးအစာအာဟာရကိုမတုံးဆောင်ဘူးတဲ့ဆိုတော့တခင်ခရစ်တော် อย่า40ปั๊ลลงบ่าลุ้นนี่ดอแท้มาเราจะรู้ซึ้งอ่ะมั้ยอย่า40ลุงๆตอแท้มาตะคริกขัดก็บ่าลุ้นนี่แหละอะแม้ไล่นี่ดาล่ะต้อสรด้อกอไปชื่อมากูอะแม้ไล่เสียไปชื่อมาวะโหเพิ่นดาอย่า40ปั๊ลลงบ่าลุ้นนี่ดิตะคริกขัด ဘာလို့လဲထင်လဲအယက်၄၀ပတ်လုံးဘုရားတခင်နဲ့အတူနေတယ်လीဟုတ်ရဲ့လားအယက်၄၀ပတ်လုံးသူဘုရားတခင်နဲ့နေတယ်ပြောရရင်ဘုရားတခင်ရှိမှသူဘာလို့လဲသူလှုပ်ရမယ့်အလုပ်ကိုညွန်ချာချက်တွေကိုသူတောင်းခံနေတာလေခမီးတော် ਨੇ 따တော့ဘာလို့လဲ သူတို့ရဲ့အမှုကိုဆောင်မှုအတွက်ကဲတင်ချင်းတရားကြီးပြည်စုံမှုအတွက်ဘာလို့လဲတိုင်ပင်ပြီးတော့ဆွေးနွေးကြတာဖြစ်တယ်ခမီးတော်ရဲ့ညွန်ကြားချက်ကိုတားတော်ကဘာလို့လဲခံယူနေတဲ့အချိန်ဖြစ်တာဖျားနဲ့ဘာလို့လဲအတူနေတဲ့အချိန်ဖြစ်ပါတယ်အသက်60ပတ်လုံးဟာဖျားတခင်ရဲ့အမှုတော်ဆောင်မဲ့အရာအတွက်လုံလောက်တဲ့ပညာတွေကိုခမီးတော်ကတားတော်ကိုပြီးချင်းဖြစ်ပါတယ် ကျွန်တော်တို့ဒီလိုပေါ်ပြချင်းနေရုပ်ကြီးတူများဒါကိုအတိတ်ပဲဖွင့်ကြည့်ပါကျွန်တော်တို့အများတန်းပြောကြတယ်ရက်60လောက်အစားရှောင်းတယ်မဟုတ်တလေရက်60လောက်အစားရှောင်းပြီးတော့ဖះနေအတူနေတယ်ဖះရှီကနေမှပညာယူတယ်ငုတ်ကပတ်တော်ကြီးပါလေနီးနာခံယူပါလေဘာလို့လဲဆိုတူလောက်ရမယ့်အလုတ်ကပေါက်ပေါက်လေးမဟုတ်ဘူးနော်အသက်နဲ့ဆိုင်တဲ့အလုတ်ဖြစ်တယ် ဒီအတ္တနဲ့ဆိုင်တဲ့အလုဖြစ်တဲ့အတွေ့ကဲတင်ချင်းတရားဖြစ်တဲ့အတွေ့ခမီးတော်ရှင်မသူခွန်အားမယူလို့မရဘူးရက်60ပတ်လုံးသူဘုရားတစ်ခင်နဲ့အတူနေပြီးမှပညာယူခဲ့တာ ਉਹ ဒီကနေ့တွေ့ရတယ်သူပညာရပြီးတဲ့ရက်60ပြည့်သွားတဲ့ခါမှာဘသူရောက်လာလေဘယ်သူရောက်လာလေဆိုတော့သူ့ရဲ့ရန်သူဟောင်းမောစာတန်ကရောက်လာပြီ สารังก็ยောက်ลาได้คําว่าตู่ยันตูกูตู่ไม่ไตบูเนาะยันตูอ่ะยันตูผิดแต่สารังก็ครืดต่อกูตับแผ่เฉยเลยย่าดาเป้หอดเนาะขาหน้าบ้านสายาถีไข่เฉยเลยย่าดาเป้แต่สารังก็บามากไม่รู้ดูบาเป้ซุยหน่อยเลยแม้บลาคที่นกปติหูจวนะเลยสุร่ากูสารังก็ဒီมาเมยบาเร่เนาะ ထုကိုဆောင်းပွဲစစ်ပါလေခရစ်တော်ကိုခရစ်တော်ကိုဆောင်းပွဲစစ်တယ်လို့ဒီလိုပြောလို့ရတယ်ခရစ်တော်ကိုဆောင်းပွဲစစ်တယ်တကယ်လို့ခရစ်တော်ကဒီဆောင်းမှုပွဲကိုမအောင်ရဘာဖြစ်မလဲလို့ထင်လဲကျွန်တော်တို့လည်းရှိလာကြອາຈောင်းမရှိဘူးကျွန်တော်တို့လည်းခမီးတော်ရဲ့ตาလို့ပြောရမယ့်အခွင့်ရှိမှာမဟုတ်ဘူး သောတိဆောင်ဘွဲကိုစစ်ပါလေခရတ္တကိုမေးပါလေเนาะဒါကြောင့်ဆွေးနေတယ်လူဆရာကဖောပြတာဖြစ်တယ်စာရန်ကခရတ္တကိုဆွေးနေတဲ့ပထမဆွေးနေတဲ့စကားခေါင်းငါဘာလဲဆိုရင်ကြောက်ကိုမဟုတ်ဖြစ်စီပါတဲ့ဆိုတော့ဒီနေရာမှာဘာတွေ့ရတလေဆိုရင်တခင်ခရတ္တဒီလူด่าဖြစ်တယ်ဆိုတော့ကိုကျွန်တော်တို့တွေ့ရတယ် တခင်ခရစ်တော်ပါဖြစ်လေမွသိပ်လေလို့ပြောပါလေလူသာပဲမွသိပ်တတ်တယ်စာလောင်တတ်တယ်ဖះကဒါမျိုးမရှိဘူးဒါကြောင့်ဒီနေရာမှာတခင်ခရစ်တော်ဟာလူသာဖြစ်ခြင်းကိုပေါ်ပြပါလေဒါကိုစာရန်ကလေတိတယ်ဒါကြောင့်မဟုတ်လို့သူဗမိတ်လိုက်တယ်လေဆိုရင်စာနေတဲ့အရာမှာဒီကြောက်ကိုမှုတ်ဖြစ်အမိတ်ပေးပြီးတော့ဝန်းကိုဖြည့်လိုက်ပါပေါ့ သောသာရန်ကမေးလိုက်တဲ့ဒီစကားသုံးကကျွန်တော်တို့ဒီမှာပြန်ကြည့်တဲ့အခါမှာမေကုန်းကအစ်စ်မဟုတ်ဘူးအဟာမေဒီမေကုန်းကိုမကြော်နိုင်ခဲ့တဲ့လူတွေရှိခဲ့တယ်ဘုတူလေဒီမေကုန်းကိုမကြော်နိုင်လိုက်တာဘုတူလေကျွန်တော်တို့ကဘာဦးလူဖြစ်တဲ့အေးဝါနဲ့အာဒံဖြစ်ပါလေ သူတို့လာပြီးတော့ပြောတဲ့ခံပါဘာဖြစ်လဲဒီအတီးကိုစားပါဒီကနေ့ခရစ်တော်ပြောတာလေဒီမုတ်ကိုစားပါဆိုတော့အေးဝါနဲ့အာဒံကဘာဖြစ်သွားလဲသူတို့လေဖခင်အခရစ်တော်နေတပုံစံမြေစားရမလာခဲမှာဘသူနဲ့နေလဲသူတို့ဖခင်နဲ့အမြင်ဘာလုပ်လဲ หนีหนีจ้ะดิหนีจ้ะโดยปกติสาธารณะเมฆกุตรุเมฆชิ้นขันเลยได้ขั้นมาบ่ဖြစ်ตัวเลยดิเมฆกุตรุบ่ผีနိုင်เลยบุหลุหาอเป็ดมาจ่าชုံตัวบิหลุก็อเป็ดมาจ่าชုံตัวတော့พระภาษิกินก็ดีได้บ่หนีบุหลุโกตึกฉิดเลยบ่ลูกฉิดเลยบ่เจ้าจรเราฉิดเลย บ่าวอยากเจอตัวฉิเลยอัตตะวิญญาณสิอัตตะวิญญาณสิเผลอยะวิญญาณเลยเจ้าเราเท่มาสิบ่ล่ะดีวิญญาณนี้ก <laughs> ูมาซ้องช้องซีเฉนแต่ด้วยตูก็บ่าวเลวดะเลยแก้ตินชินโปรเจกต์กูเปลี่ยนซ้วยบ่าเลยเนาะแก้ตินโปรเจกต์กูตูซ้วยแก้ได้ သောဒီမှာ சார ံကခရတ္တကိုမေးတဲ့မေကွန်းဟာမေကွန်းအဟောင်းဖြစ်ပါတယ်ကျွန်တော်ကပောက်ချာအခန်းကြီး၃အငယ်၁၁နဲ့၉ကိုဖတ်တဲ့ခါမှာအာဒံရဲ့ဧဝကြောက်ဆုံးသွားတဲ့အခန်းကိုကျွန်တော်တွေ့ရတယ်ဒါတော့ဒီဟာကိုပြန်ယူပြီးတော့ခရတ္တကိုမေးပါတယ်ဒီမေကွန်းကိုခရတ္တကဘလို့ပြန်ဖြေခဲ့တယ်လေဆိုရင်လူဒီမုံအားဖြစ်တာအသက်မွေးရမှုမဟုတ်ပညာရှင် ไม่တော်หมู่ตะเอยอาภิอัตตะกูมวยะมีจ้างสาลาดีหุเปียนผีเลยเอวาเนี่ยอาดัมก็ตรึกเยโกบายอติญญาเนี่ยเปผีแก่ดาผิดไปดังแม้คริสตอผีดาก็ตรึกเยโกบายอตวีขอลาตรึกเยโกบายอาจารย์สิลาคริสตอไม่เข้ารู้คริสตอผีดาก็จ้างสา လာดิတူရဲ့အားကို तू မကူခဲ့ပါဘူးတူရဲ့အသိဉာဏ်ကို तू အားမကူခဲ့ပါဘူးတူရဲ့အတွေ့အကြုံကို तू အားမကူခဲ့ပါဘူး तू ကဘဒုက္ကိုဘယ်အားကူလဲနှုတ်ကပတ်တော်ကိုစာတန်ကိုနိုင်တာကဘာပဲရှိပဲနှုတ်ကပတ်တော်ပဲတခင်ဖျားကအဲ့ဒါတိတယ်အာတန် ਨੇ အေဝါကမတိဘူးသူတို့ကဘုရားနဲ့အတူနေခဲ့တယ်ဒါမဲ့ဘုရားစကားကိုသူတို့နားမထောင်ဘူးဘုရားရှင်းရှင်းပြောတယ်ဒီအတီးကိုမစားနဲ့ တလောက်ရှင်းလင်းနေညွန်ကြချက်အာဒံနဲ့ဧဝနားမထောင်ခဲ့ဘူးတို့တော်လေတခင်ခရတော်ယက်၄၀ပဲနေလိုက်တဲ့အတိုင်းအတာမှာဖျားရဲ့စကားကိုမဖြစ်လေတိတိကြကြလိုက်နာတယ်ဖျားကူပေးအာကူခဲ့တယ်နှုတ်ကပတ်တော်နဲ့အပြီပေးလိုက်တဲ့ခံမှာစာနာပါဖြစ်လေရှုံးပါလေเนาะဒီနေ့တခင်ခရတော်ပထမအဆင့်မိကွန်းကိုအောင်ခဲ့ပါတယ်သူဖြီးလိုက်တာက พระยาเสกาเนี่ยဖြစ်ပါတယ်သူဘုရားဟောဘလောက်ที่อาโกดเลยสุดราโกดูဒီခဏဒီကျွန်တော်တို့ကိုพอပြနေเลยတိရုံကြည်တူ냐ကျွန်တော်တို့ဒီမိန်းခွန်းကိုဒီခဏလူတိုင်းအမေခံနေရတယ်ဒီခဏကျွန်တော်တို့မေးနေတယ်ကျွန်တော်ဗမာပြည်မှာရှိတုန်းကကျွန်တော်တို့ဒီအစားအတော့အတွက်เนี่ยအတက်ကိုဩအဆက်ကိုလဲခဲ့ကြတဲ့လူတွေအများကြီး ဟုတ်တယ်နော်ဟုတ်တယ်ကျွန်တော်တို့စားတော့ကိစ္စနဲ့ကျွန်တော်တို့ရဲ့ခရယာရဲ့တရားနဲ့လဲလိုက်တာဒီအများကြီးပဲကျွန်တော်တို့ယုံကြည်သူတွေအဲမှာပြောရရင်တော့သာရန်ရဲ့ပထမဆုံးမိဂုံးကိုမချွန်နိုင်ကြဘူးတကယ်ယုံကြည်သူတွေမှာအများကြီးအခုအမေကာမှာရောက်လာတဲ့ကျွန်တော်တို့ယုံကြည်သူများဒီမိဂုံးကိုကျွန်တော်တို့အောင်နိုင်ပြီလို့ကိုယ့်ကိုယ်ကိုယူဆတယ် တချို့ကအောင်နိုင်နေတယ်တချို့ကအချရှုံးနေတော့မှရှိသေးတယ်။တောက်စားမူးရင့်နေကြတယ်။တားပါလေ။တောက်စားမူးရင့်နေကြတယ်လေ။ဘုရားတခင်ကပြောတယ်မူးရင့်စည်းဝါကိုရှောင်းရမယ်။သူ့ရဲ့တရားတော်ကိုဆွဲရမယ်လို့ပြောတော်လေပဲ။တခဏေကျွန်တော်တို့ယုံကြည်တယ်တောက်စားမူးရင့်ပြီးတော့ဘဝဘာဖြစ်လဲ။ပြတ်သွားတယ်လူတွေ။အများကြီးပဲ။ ไอ้ဒ <rium> ီခါမှာပြတင်းဦးဆရာကအသက်ဆုံးချုံးတဲ့ခါမှာသူ့အတွက်စူတောင်းပြတယ်ဥပပြရဲ့ခါမှာခွန်အားပြနေတဲ့ပြတယ်ဩဖေົ້າရဲ့ရင်ခွင်တော့ရောက်ပြီဗောဟုတ်တယ်နော်ဒီအစ်စ်မှာကျွန်တော်တို့အများကြီးကြချုံးနေနေတယ်။ဒါဒီခဏလုတိုက်ကျွန်တော်တို့ယုံကြည်တူတိုက်မေးခန့်နေရတဲ့မေခွန်ကျွန်တော်တို့ဗာနေဖြီမလဲ။ကိုယ့်ရဲ့ပင်တန်ထားတဲ့ပညာတွေเนี่ยကျွန်တော်တို့ဖြီမလား။မရဘူးမရဘူး ဖရာတခေရဲ့နှုတ်ပတ်တော်အားဖြင့်ဒါလေးကျွန်တော်တို့အောင်နိုင်မှာဖြစ်တယ်။ဒါကြောင့်နှုတ်ပတ်တရားကိုကျွန်တော်တို့လေးလေးနက်နက်သိထားဘူး။အယံမဲအရှိကြီးတယ်။ကျွန်တော်တို့ဘုရားတီဆောက်တဲ့အခါမှာနှုတ်ပတ်တရားကိုမသိရှိထားဘူးဆိုရင်နားမလည်ထားဘူးဆိုရင်ကျွန်တော်တို့ဘလုံးမဒီမေခွန်းကိုဖြည်နိုင်မှာမဟုတ်ဘူးလို့ဇာတိလို့ပေါ်ပြချင်းတယ် နော်ဒါတော့ဒီကနေ့ဒီမေကုံးကကျွန်တော်တို့အတွက်သိပ်ပြီးတော့လေအရေးကြီးတယ်ဒီကနေ့ဒီမှာရှိနေကြတဲ့ယုံကြည်သူတွေတက္ကဘာလလုံးမှာရှိတဲ့ယုံကြည်သူတွေကိုမေးနေတယ်မေကုံးဖြစ်ပါလေဒီမေကုံးကကျွန်တော်တို့ဒီလောကမှာကျွန်တော်တို့ရဲ့ခန္ဓာမစုံမချင်းဘာဖြစ်လဲကျွန်တော်တို့ဖြေနေရမှာကျွန်တော်တို့ယဉ်ဆိုင်နေရမှာဖြစ်တယ်ဒါကြောင့်ဒီမေကုံးကိုဆရာဒီမှာပေါ်ပြခြင်းပါလေကျွန်တော်တို့ พอပြတယ်เนี้ยอะอาลုံးดิขมิรอเยสกาเนดาเลยออนในดิเสรอกูพอပြฉินดิดุติยตเจ็ดก็รอสารังกดีเมกุนกตุชုံทวาบีโซราตุติไลเดคาบานาวเมกุนตสินแตบาริหอบีดิปะทมะเมกุนกบาเนไส่นละเลยโซเยจานอโรฟิสิคัลเควสเชนลุเสียดีลุเป้ฉินดิหนอฟิสิคัลเควสเชนจานอโรบอดีนไส่นเนคันดาเนไส่นเนเมกุนผิดบาเร တို့တဲ့သင်းကတော့အဆင်နဲ့နဲ့မြင့်လာတယ်စာတန်ကလေเนาะစာတန်ကသူပြန်မေးလိုက်တယ်ယေရှုကိုပဲခေါ်တော့လေတန်ရှင်တော်မြို့တော်ပေါ်သို့ဆောင်းတော်ပြီးဗိမာန်တော်ဤအထွဋ်အထိုင်းတင်ထားပြီးလင်ကျမ်းစာလာဒီကာလေစာတန်လည်းကျမ်းစာတိလားကျွန်တော်ပြောပြောနေတဲ့စာတန်လေး तू भा တိလေဘာမှမသိဘူးဟဟရမလား สาราบาหมติมูหูမဟုတ်ဘူးเนาะအကုန်တိတယ်จ้างစာလေ तू ติတယ်ဒီမှာဖောပြတယ်จ้างစာลาดีかတဲ့စာတန်က तू လည်းဖျားရဲ့ဗာစကားဗာဖြစ်လေကုတ်တယ်ဖျားရဲ့စကားကိုကုတ်လှုပ်ပြီးတော့ခရတ္တကိုမေးတာเนาะမေးတယ်จ้างစာลาดีかကောင်းကင်တမန်တို့ကတင့်အဖို့မာထောက်တော်မူဒီဖြစ်ဒီချေကိုเจ้าနဲ့မထီไก่စေခြင်းကသူတို့ဒီတင့်ကိုမဆော့ချီပြင်းจ๋าเลยมิဟုลา၏တဲ့ ဒီချားကဘယ်ကယူတယ်လေဆိုတော့ကျွန်တော်တို့စာလံ91အငယ်7နဲ့17ထဲကစာလံကယူပြီးမေးတာဖြစ်တယ်စာလံကပေါ့တသေးမဟုတ်ဘူးဘုရားရဲ့နှုတ်ကပတ်တော်ကြီးကြီးညံ့ညက်တိထားတဲ့လူတယောက်ဖြစ်တယ်ဒါကြောင့်ခရစ်တော်ကိုသူကမေးလာပြီခုံချလိုက်ပါဟောနော်ခုံချလိုက်ပါဥမာဒီကနေ့ကျွန်တော်တို့ဒီကနေအောက်ကိုခုံချပါခမည်းဟာဘုရားရဲ့သားလို့ มันเลยดีก็นี่ข่มชะบาลูกเปล่ายิงเค้าไม่ข่มชะมั้งเราไม่ข่มชะมั้งมาแล้วดิเราจောက်ดิบล้ายကြီးยုံลูกไม่อยากวุคริสตอร์เลยไอ้นี่แล้วไปตูบาเปลี่ยนเป้อเลยสอเยชูก็เลยเต็มอิพญาทခင်ทาวรพญาကိုตင်းဒီอสง산 มปุญาหุจ้างษาลาเปลี่ยนติหุไม่หนอหมู่เลยตูผีไล่ได้สกาเลยเบ้สกาเลยจ้างษาเวคมี้รอเยนกปัดตอเวเนาะตูตูโกตูพญาเยตารอมาแล้วตูติ๋ดเลยพญาผิดมาแล้วตูติ๋ดเลยโดดดรอเลยไปนกปัดตอกูตูก็บ่รู้เลยพยาร์คเข็งโอ้อสงสานตูไม่รู้กู ပြားရကိင္ကိုအစုံစံမပြူရလို့တခင်ခတ်တော်ကပြောတယ်ဘယ်ကျန်းကိုယူတယ်လေဆိုတော့တရားဟောရကျန်းအခန်းကြီး6အငယ်16ကိုယူပါတယ်ဆိုဒီလိုပြန်ပြေတဲ့အခါမှာဒီကနေ့ကျွန်တော်တို့ယုံကြည်သူတွေမှာဘလိုင်းဖိတ်ဒီအများကြီးတွေ့ရတယ်အာငါဘုရားရဲ့လူဘုရားရဲ့လူပါဆိုပြီးမှကျွန်တော်တို့ရှောက်လုနေတဲ့လူတွေအများကြီး พญาเอ่าอูไม่ใจอูพญาเราเก๋มาเด้เก๋เมเก๋บดุตีมันเลยพญาเย่เล็ดแท้มาเป๊สิตนโข่งชะไลลูกพญาเก๋เมส่วนเนาะบ้งดอเทนชาเลยบ่ตนโข่งชะลูกจ่ายบาเพิมาเก๋บาเพิเลยดีก๋องไม่อยู่เย่าดาเว่บ่ทางนี้บไลท์เฟซสู่ดาไม่อยากอูยงจีชิงโตติๆจ๊ะๆตนรู้ชินๆเลๆ တီမှာပဲကျွန်တော်တို့အသက်ရှင်တဲ့အခါမှာပန်းတုံးတိုင်ကိုရောက်နိုင်မှာဖြစ်တယ်မဟုတ်ရင်ကျွန်တော်တို့ကအများလားလဲနေမှာပဲရှောက်တိုင်းမှာဖြစ်လေ ठी မိ၍လဲကြာပဲဖြစ်နေမှာဒါဒီကနေ့ပလိုက်ဖိမ့်နေမှာရဘူးကျွန်တော်တို့ကဖျားဖို့ယုံနေဆိုရင်ကျွန်တော်တို့ဘာဝင်ယုံတယ်လေဆိုတော့တီတီကြကြရှင်းရှင်းလင်းလင်းဒီကနေ့တီးဖို့လုပ်တယ်လို့ဆရာဒီမှာပေါ်ပြခြင်းတယ်ခရတော်လေအဲ့ဒီလိုပဲ तू ကဘာပြောလိုက်တယ်လေဆိုရင် พระองค์ King โอสั่งสรรมาปล่อยออกดิคืนนี้ยงจีดูดิพระองค์เอาเมยไปสั่งสรรได้จ้ะเรารู้อัตตาแท้มาเลยพระองค์สั่งสรรแก่เราดิอายิชิมาเปเราเปลี่ยนสรรจิตๆโจดโจลูกฤทธิ์แห่งอัจฉริยไฉกผู้พระตะခင်ก็ติดะด้วยเรารู้กูสั่งสรรหมดทุกรอบไปท่าเร่ ส่งซ้ํามาปลื้ยาหลุเปาะด่อแลเบ้ส่งซ้ําชิ้นตะคู่ด่อตูไปท่าเรเนาะหลูริยะไสบาเพลจีหนัดตั๋วออเอริยาก็บาเลยพยาธิเกณฑ์โกส่งซ้ําโลยาได้อะข่วนตะคู่ชื่อเดจันเราบ่ดูตะดิยะเลยจันเราเลุเลุเน่จาเลยเป้สุตองเน่เด้เฮ้อย่ะล่ะ พระทิกแห่งโสมซันน่ะติจันน่ะมาราพยาร์คิงโสมซันไม่ปลยโดยใบแม่เลยพระทิกแห่งโสมซันหมดอข่ตะกาบอกเลยตะคูเราดูฝืนทาไปดิบารู้เลยสอหลูรีอ่ะโสมซันฉิมพ์มังพระติดิดาจังหลูรีโฉดหลูรีโสมซันขื้นไปดิตะคูเวไปดิไอ้เนี่ยบาเลยอ่าဟုတ်ดิเสบุตะบุเจนเรามารคิจ้างโฉดได้คํา ต้วยหะเเสบโถตโบชิดเหมะโกบานาไตแท้โดต้วยหะง่าเอ็งดอมะซ้าเสียชิษีชิงะปู้จะหลอง่าดีโมกางเกณฑ์ปะเฑ็นปอกโกพ่นหิอะกงอสินตวล้องหมี่วะตวล้องหมี่โกโทดุส่งสร้างจะหลอหู้กางเกณฑ์โบชีอสินธาวรพยาไม่หลอมมุอิแกบละกอง 我老讲了嘞，提生产钱，叫那路路得嘞生产钱，那我不亚乎生产钱嘞种，第二年生产嘛，第二年生产了不亚高级亚多得好，不独亚高级亚嘞，叫那路为亚啦，喏，冇钢筋不填报标准，喏，冇钢筋不填报我判别了，天他妈死嘞，咩一工一线我不会嘞，当老美么当老美输啦，生产嘛嘞。 အဲ့မဲ့ဒီစုံစမ်းခြင်းမျိုးကိုဒီကနေ့ရုံကြည်တူတွေတိတ်ပြီးတော့မလောက်ကြဘူးတီးတဲ့လူကတော့ဘာဖြစ်လဲတီးတဲ့လူကတော့သူအမြဲတမ်းရှာတော့တယ်နော်ကောင်းကြီးတွေသူအမြဲတမ်းရတော့တယ်ဒါကလူတယောက်ချင်းနဲ့စိုင်တဲ့ကိစ္စဟုတ်လေလူတိုင်းဆယ်ဖို့တဖို့ဘာလို့ ਆ လဲပေးရမေးပေးလိုက်လို့ကျွန်တော်တို့ကနည်းတော့တာမဟုတ်ဘူးဖျားကထပ်ပြီးတော့အကုံအစင်ပေးဦးမှာ ဒီကနေ့ဒါရောက်ဖះကဒီနည်းနဲ့ကျွန်တော်တို့ကိုစုံစမ်းခွင့်ပေးပါလေဒါဒီကနေ့ယုံကြည်သူတိုင်းလှုပ်တဲ့နဲ့အလုပ်ဖြစ်တယ်တခြားနည်းနဲ့တော့ဖះကိုတွားပြီးတော့မစုံစမ်းပါနဲ့ဖះမကြိုက်ဘူးဒီနေ့စုံစမ်းရမှာကတော့ဆေဖို့တပူနဲ့ကျွန်တော်တို့စုံစမ်းပါလို့ဒီလိုခွင့်အားပေးခြင်းနဲ့ဒါကတော့မပါလေဆိုရင်ကျွန်တော်တို့ရဲ့ဒီ psychological question ဖြစ်တယ်စိတ်ပိုင်းဆိုင်ရာမေကုန်ဖြစ်တယ် ကျွန်တော်တို့ decision ချရပါလေခုံချမလားမခုံချဘူးလားဒါကျွန်တော်တို့စုံဖြတ်ရမယ့်ကိစ္စစိတ်ပိုင်း <laughs> ဆိုင်ရာမိကွန်း psychological question ဖြစ်ပါလေဒီအဆင့်ကမြင့်လာပြီเนาะပထမတဆင့်ကဘာလဲခန္ဓာပိုင်းဆိုင်ရာမိကွန်းအခုဒုတိယမိကွန်းကတော့စိတ်ပိုင်းဆိုင်ရာမိကွန်းဖြစ်လာပြီเนาะဘုရားတခင်ကိုကျွန်တော်တို့ blind faith နဲ့ယုံမလား တမမမဟုတ်ပြာ baptism, so, faith, iling, းပီးတဲ့ညာနဲ့ရှင်းရှင်းလေးနဲ့ကျွန်တော်တမချန်းစာကိုလေ့လာပြီးတော့ယုံမလားဆိုတဲ့မိဂုံးကြီကနေကျွန်တော်တို့ပါရှိလာပြီ။ဟုတ်ပြီဒီမှာလေစာတန်ဘာဖြစ်လဲ။ရှုံးပါလေ။ခရစ်တော်ဆောင်ပွဲအောင်းပါလေ။ဝန်တာเสียပဲ။နောက်ဆုံးတစ်ချက်မိဂုံးလာပြီ။ဒီမိဂုံးကပို့ပြီးတော့အစ်စ်မြက်နေ။ဒီမိဂုံးကပို့ပြီးအစ်စ်မြက်ပါလေ။ ဒီမီးခုံးကသာဒါရဲ့နောက်ဆုံးလူချင်တဲ့အရာလဲဖြစ်ပါလေ။နော်။သာဒါနောက်ဆုံးလူချင်တဲ့အရာလဲဖြစ်ပါလေ။သာဒါကဘာမီးတလေဆိုတော့အလုံးမြလားဆိုတော့တောင်ပေါ်တို့ဆောင်းတော့ဤလောကနဲ့ရှိရမြာတော့တိုင်းနိုင်ငံတို့ကိုလကောင်းထူတိုင်းနိုင်ငံတို့ဤဘုံစည်းစိမ်ကိုသကောင်းပြညွင်ရေးကိုတော်ဒီငါကိုညွတ်ပြတ်ကိုယ်ွယ်လင်းယခုပြလေတည်းမြာတို့ကို nga pimi တဲ့ဒီမိโก้งကစာရန်ရဲ့နောက်ဆုံးသူရဲ့လုံင်စာနာပဲ तू ကဘာဖြစ်ကျင်တာလေ तू ဘာဖြစ်ကျင်တာ तू ဘာလို့ကွားကြီးကိုနှင်ချချင်းခံရတာလေစာရန်ကဘာလို့နှင်ချချင်းကာစာရန်ကအရင်တော့ဖျားတခင်ကိုဘာလို့လဲလှုပ်ကြွေးတယ်ကောင်းကင်တမားဖြစ်တယ် ਉਹ ਨਨ ិត ਦਾ ਮੋਟੌ ਚੇ ਤਿੰਨੀ ਗੌਂਕਿੰਗਾ ਚਾ ਲਈ ਵੀ ਤਗਾ ਅਪੀਪੀ ਰੋਕ ਨੂੰ ਨੇ ਸੱਤੋ ਤਿੰਨੀ ਮੀਤਾਈਆਂ ਆਉ ਖੌਲੇ ခြင်း ਨੂੰ ਖਾਯਾ ਲਈ ਵੀ ਤਗਾ ਤਿੰਨ ਗੌਂਕਿੰਗ ਬੋੜੂ nga တက် ਮੀ ਭਿਆਦਕੀ ਈ 쩌 ਰੋ ਅਪੋਮਾ nga ਬਲਿੰਗ ਨੂੰ nga ਛੀ ਮਿਓ ਮਿਓ ਮਣਾ ਬੇ ਅਯਾ ਠੇਡੋ ਤਾਂ ਬੋਮਾ nga ਠਾਈ ਮੋ ਤੈਂ ਠੇਡ ਬੋੜੂ nga ਤ က် ਮੀ ਅਮੇਂ ਸੌਨੋ ਭਿਆਕੇ ਰੋ nga ਨੇਮੀ ਹੂ ਸੇਕ ਅਜੰ ਸੀ ਲਈ ਵੀ ေရှာယကညဆက်လေအငယ်32နဲ့34မှာတူပါအချမ်းရှိရေလေသူကဘယ်တက်မလို့ပြောလေကောင်းကင်ပေါ်တို့ငါတက်မည်ကောင်းကင်ကဘုရဲ့ပြင်လေဘုရာထခင်ရဲ့ပြင်မိုးတိမ်ထိတ်ပေါ်တို့ငါတက်မည်တဲ့မိုးတိမ်ဆိုတာကဘာလေမိုးတိမ်ဆိုတာကကျွန်တော်တို့တိဖို့ကောင်းတယ်နော် မိုးတိမ်ဆိုတာကဖះရဲ့စီးတော်ယင်ဟုတ်ရလားခရစ်တော်ဖះကောင်းကင်ကိုတက်ကြွတာဘာစီးပြီးတွားလည်လေလေပြန်စီးပြီးတွားဘာစီးပြီးတွားလေတိမ်စီးပြီးတွားတော့လေဒုတိယကြိမ်လာရင်ဘာစီးပြီးလာအောင်မလဲကျွန်တော်ရဲ့ဟို NASA station မှာရှိတဲ့ challenge whorey similar apollo တို့เนาะတုံးပြန်တို့စီးပြီးလာမလားမလာဘူးဖះကလူလှုပ်လူလက်နဲ့လှုပ်တဲ့ယင်တွေစီးပြီးဘယ်တော့မှမလာဘူးဘာနဲ့ပဲလာမလဲတိမ်စီးပြီးတော့ပဲလာမယ် สารังก็ซีเจนเนาะพญาซีะแม่หากูสารังก็บาเล่ซีเจนน่ะだเจ้าพญาโหตัวอมิษုံเนาะพญาแก่โหงาหนีมีเด้ตู้โหตูบาบ่ต่ําหมดเลยพญาต่ําหมดตะลีだกสารังเยโอ้กระเดะก็สารังเยอาจารย์ซีผิดไปดิคืนนี้คริสตอร์เม้เดเม้ก้นหาดาวิคริสตอร์ว่าตู้โหบ่เพล่เลย ညပြက်โกกွယ်လို့ရှိရင်ဒီက봐ကြီးရဲ့สีໃສတွေဘုံတโกတွေอาณาတွေအကုန်လုံးဘာဖြစ်လဲပြေးမိတဲ့เนาะဒီခဏေကျွန်တော်တို့ယုံကြည်သူတွေကလည်းสีໃສတွေอาณาတွေနဲ့ဒီခဏေဆွဲဆောင်နေတယ်မိကွန်းမိချင်းခန့်နေရပါတယ်ဒီခဏေကျွန်တော်တို့ဗမာပြည်မှာအခုနိုင်ငံကြီးကကောင်းလာတဲ့ခါကျတော့တချို့ဆရာကြီးတွေကဘာဖြစ်ချင်လာတလေဆိုတော့ဝင်းကြီးတွေဖြစ်ချင်လာ နေ no? <if> ာ်နိုင်ငံရေးတွေလှုပ်ရှင်လားဘာကြိုက်လဲအာနာတေဝစဓမ္မစရဆူရာကအာနာမရှိဘူးလေဘာပဲရှိလဲမေတ္တာပဲရှိတယ်ဟုတ်တယ်မဟုတ်လားနအဲ့ဝင်ကြီးတဲ့เจ้าဘာဖြစ်လဲအာနာရှိတယ်လူတွေရဘာဖြစ်လဲလေးစားတယ်ဂူစန်ဟာဝင်ကြီးလောက်ပါဘူး ဘယ်တ um no? ေ ende, entre, ာ nah ့မတ no? ေးအောင်ဆရ no? ာလာပါဦးဘာတူးမဂိမှုဆိုင်ဘူးเนาะဆိုတော့အခုနိုင်ငံရေးလောက်ချင်လာတဲ့တင်းဥဆရာကြီးရှိလာတယ်ဓမ္မဆရာကြီးရှိလာတယ်သာရန်ရဲ့ဘာဖြစ်လဲမိကွန်းကိုရှုံးကျင်နေပြီเนาะသာနာရဲ့မိကွန်းကိုရှုံးရင်တော့ကျွန်တော်အစအစင်ရှိုးမှာပဲเนาะဖရာရဲ့ဘာဖြစ်လဲစွန့်ပစ်ခြင်းကိုခံရလိမ့်မယ် ဒီမှာဒီကနေ့ဒါကဒီကနေ့ကျွန်တော်တို့ကိုမေးနေတာကကျွန်တော်တို့ဒီဖျားကိုကူးွယ်မလားสารันကိုကူးွယ်မလားဆိုတော့မေးခွန်းဖြစ်ပါတယ်เนาะဒီမေးခွန်းကကျွန်တော်တို့สารันရဲ့နောက်ဆုံး final ตู้เนี่ยဟိုแบบโหลเอมตู้พွက်ท้าได้มาเนี่ยดีเฉยมาบาเพลเลยปอละเลยเนาะ တာနောက်ဆုံးပဲတကယ်အစ်င့်လေးမြင်တယ်ဝိညာဉ်ရေးရာနဲ့ဆိုင်တဲ့မေးခွန်းဖြစ်ပါတယ် spiritual question ဖြစ်ပါတယ်ဝိညာဉ်ရေးရာနဲ့ဆိုင်တဲ့မေးခွန်းဒီကနေ့ကျွန်တော်တို့ဘုဒ္ဓကိုဝတ်ပြုကိုးကွယ်မလားဆိုတဲ့မေးခွန်းကျွန်တော်တို့စန္ဒီမှလေနားချိန်မရအလုတ်ပဲအလုတ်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 ကြတော့ဘုရားဆိုတာကဘာဖြစ်လဲဝီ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 လာ ကျွန်တော်ကဒါလပ်မှာရှိတဲ့ကျွန်တော်ယုံကြည်သူကိုကျွန်တော်ပြောတယ်သူတို့ကစနစ်တင်းနှင်းကြီးတွေမှာနားတယ်ပေါ့အေးနေလို့ချစ်စုတော့ချီးမောင်းလိုက်ပါလို့ဘုရားနဲ့နေလို့အတူနေရတယ်ဆိုတာကတကယ်ကောင်းမြတ်တဲ့အရာဖြစ်တယ်ဘုရားနဲ့နေရတဲ့အချိန်လောက်ဘယ်အချိန်ကောင်းတယ်လေကျွန်တော်ဒီဆက်ကောင်းတဲ့အချိန်ရှိတယ် မရှိဘူးမရှိဘူးတလောက်ကောင်းတဲ့အခွင့်အရေးကိုပေးတယ်မြေခမားတို့ကျေးဇူးတော်ချီးမွမ်းကြပါဒီခေတ်ဒီမှာလေဘုရားနဲ့အတူဝတ်ပြုကိုးကွယ်ရတဲ့အခွင့်ထူးရတယ်ဆိုတာကကျေးဇူးတော်ပဲဘုရားကျွန်တော်တို့အများချစ်လို့သူနဲ့အတူနေခွင့်ပေးတာဖြစ်ပါလေအဲ့ဒီလိုပဲဒီခေတ်ဒီမေခွန်းကိုကြည်တဲ့ခံမှာကျွန်တော်တို့ကိုဒီမေးခဲ့တာမဟုတ်ဘူး ကျွန်တော်တို့ယောရှုမတ်စာကိုဖတ်တဲ့ခါမှာယောရှုကလည်းပြောတယ်ငါနဲ့ငါအိမ်တွေအိမ်သားတို့ဒီပါဖြစ်လေသာဝရဖျားကိုတာကိုးကွယ်မိလို့ပြောခဲ့တယ်ဒီကနေ့ကျွန်တော်တို့ယုံကြည်သူတွေကြားမှာယောရှုလူပြောနိုင်ဖို့ကျွန်တော်တို့တော့တော့သိမကြောက်ဘူးထင်တယ်10နှစ်လောက်ဆိုရင်ကျွန်တော်တို့ယဉ်စံရမယ်ထင်တယ်ဘာလို့လဲဆိုတော့ကျွန်တော်တို့တားသမီးတွေကကြီးလာမယ်လေကြီးလာတော့ဒီမိတ်ကမက အိမ်မရိုင်းရှိတဲ့အခါကျတော့သူတို့ကအဲ့ဒီကိုလိုက်သွားကြလိမ့်မယ်။ဖျားဘူးလိုက်ဘူးကနဲလာလိမ့်မယ်။ဆိုတော့အဲ့ဒီမေခွန်းတွေကိုကျွန်တော်တို့ဖြေးရလိမ့်မယ်။ယောရှုပြောတယ်လို့ပဲငါနဲ့ငါအိမ်တူအိမ်သားဆိုရင်သာဝရဘုရားသခင်ကိုပဲခွေးပြစ်ကိုကိုယ်ွယ်မင်းဒီမေခွန်းနောက်ဆယ်နည်းဆိုရင်ကျွန်တော်တို့ဖြေးရလိမ့်မယ်။ကျွန်တော်တို့တာဓမီကိုကောင်းကောင်းမသွန်တင်ခဲ့ရင် ဒီစွေ့ချမေကွန်းကဝิญญ์ဆုံးရှုံးတာလောက်ဆုံးရှုံးတာမရှိတော့ဘူး။ဒါကြောင့်ကျွန်တော်တို့ယုံကြည်သူများကျွန်တော်ရဲ့တားသမီးကိုကောင်းကောင်းဝิญญ์ရေးရမှာတုံတင်ထားဖို့အမျက်တွေ့အောင်ကျွန်တော်တို့ site ထားဖို့လိုတယ်လို့ဒီလိုပြောချင်တယ်။ဆော်တီမေကွန်းကိုကြုံတဲ့အခါမှာစာအခရစ်တော်ကသူဖြေတယ် တူခောက်သူဖြေတာလေသူရဲ့အတွေးခေါ်အကြံစီ idea philosophy နဲ့သူမဖြေဘူးသူဖြေတာရိုးရိုးလေးပဲတင်ဤဘုရားသခင်ထာဝရဘုရားကိုကူကွယ်ရမြေထိုးဘုရားသခင်ကိုဒါဝတ်ပြုရမြေကျမ်းစာလာသည်တူကပဲကျမ်းကိုကိုးကားတလေဆိုတော့တရားဟောအကျဉ်း၆အငယ်၃တုံးပဲသူကိုးကားပါတယ်ဟုတ်ထာဝရဘုရားကိုကူကွယ်ရမြေထိုးဘုရားသခင်ကိုဒါဝတ်ပြုရမြေ สาระเนี <rium> ่ยตะติยาเมโกวินัยยีสัญยาเมโกเลยคริสตอร์บ่ဖြစ်เลยอ๋อมมาดิสหุภွဲกูอ๋อมลูกဒီခနေ့တခင်ခရစ်တော်ဟာကဲတင်ချင်းတရားကိုကျွန်တော်တို့ကိုล้างปัดแก่တาวโอ้ล้างปัดနိုင်แก่တาကျွန်တော်တို့ยုံจีตูอยากสีใต้เลยตခင်คริสตอร์လူเราไม่ภีบูဆိုเลยชินเราดีเมโก3กุ ချာနေအောင်ပါပဲကျွန်တော်တို့ရဲ့တင်နေရတဲ့ပညာတွေတင်နေရတဲ့ဘွက်တွေကျွန်တော်တို့ရဲ့အတက်တာရဲ့အတွေ့အကြုံတွေနဲ့ပဲကျွန်တော်တို့ဖြည်နေအောင်ပါဆိုရင်တော့ကျွန်တော်တို့ရှုံးနေအောင်ပါဘာနဲ့ပဲဖြည်ရမလဲနှုတ်ပဒိုဖရာရဲ့နှုတ်ကနေထွက်တဲ့စကားတွေပဲစာတန်ကို နိ anto, Sho, er, eu Stadium, eu ုင e ်မှာဖြစ်ပါတယ်ဒီခဏကမ္ဘာလောကကြီးကိုနိုင်ခြင်းရင်ဘုရားရဲ့စကားဟုတ်ပဲကျွန်တော်တို့ယုံပါယူပါသုံးပါသုံးကိုသုံးရမှာဖြစ်တယ်ဒါဒီကနေ့ဆရာပေါ်ပြခြင်း ਨੇ အကြောင်းရာဖြစ်တယ်ကျွန်တော်တို့ကခန္ဓာပိုင်းဆိုင်ရာမိဂုံမိခဏနေရာတွေစိတ်ပိုင်းဆိုင်ရာမိဂုံမိခဏနေရာတွေဝိညာဉ်ပိုင်းဆိုင်ရာမိဂုံကျွန်တော်တို့ကြုံနေရတယ် ဒီ Idea ကိုออนနိုင်หมดสวยงามตะเกณฑ์คฤตโนมนาอยู่สิเฉยตะเกณฑ์คฤตก็พญาตะเกณฑ์ธรรมนี้น่ะอยู่ดุโลเปอဲ့ดี้นี้น่ะอตัยบาเพล่นกปัตยากูอ๋ออဲ့ดี้นี้น่ะอตัยเวตุส่องแยกแก่หลุตองแก่หลุตุออนနိုင်แก่บาดิดากะဒီခနေ့ကျွန်တော်တို့ကိုพญาติษีเฉင်เนี่ยอย่าဖြစ်ดิလို့ကျွန်တော်ဒီလိုพอเปาะเฉင် ဒီကနေ့ကျွန်တော်တို့နှုတ်ကပတ်တို့ကိုဆင်ခြင်တဲ့ကံမှာနောက်ဆုံးအငွေ7တိကူရောက်တော့မပါတွေးရတယ်လေဆိုရင်ကောင်းကင်တမန်တွေကသခင်ခရစ်တော်ကိုဘာဖြစ်လဲချင်းကပ်ပြီးတော့လှုပ်ချေးတယ်အဲ့ဒီလိုပဲဒီကနေ့ကျွန်တော်တို့ယုံကြည်သူတွေဖျားတဲ့အတူအသက်ရှင်ပြီးတော့နှုတ်ကပတ်တရားတိုင်းအသက်ရှင်တော်သူကိုကောင်းကင်တမန်တွေကလှုပ်ချေးလိုက်မိ နော်ကောင်းကင်တမန်ဆိုတော့ကျွန်တော်ကျွန်တော်တို့တော့မမြတ်ဘူးကောင်းကင်တမန်ကဖះရဲ့ウィญญ์မရှိဘူးဖះရဲ့ウィญญ์ကဘယ်မှာပဲရှိวะကျွန်တော်တို့ထဲမှာဘာလို့လဲဆိုတော့လူကုန်မြေမုံ့เนี่ยผ่นစင်းလိုက်တဲ့အချိန်မှာအဲ့ဒီမြေမုံ့ကဘာဖြစ်လဲအသက်ရှိပါမရှိဘူးဘာနဲ့သူရွှန့်တုံးကြီးပဲနော်ဖះတခင်ရဲ့ ပုံတရားနဲ့အညီ φαν စင်းထားတဲ့ရှင်တုံးကြီးဟုတ်ရလားအဲ့ဒီရှင်တုံးကြီးကိုတဲမှာမှဝိညာဉ်တော်ရဲ့ကျွန်တော်တို့ရဲ့အသက်ဝိညာဉ်ကိုမပါလို့လိုက်လေမုတ်တွင်းလိုက်တာအဲ့ဒီမုတ်တွင်းလိုက်မှာပဲလူဆိုတာကဖြစ်လာတယ်လှူရှားတတ်လာတယ်နော်သွားတတ်လာတတ်ပြောတတ်ဆိုတတ်ဖြစ်လာတယ်တော့ကျွန်တော်တို့တဲမှာရှိတဲ့ဝိညာဉ်ကဖျားပိတဲ့ဝိညာဉ်ဒါကြောင့်ဒီဝိညာဉ်တော့မြတ်တာ ไม่ใช่บุญสัจจาวรลาทุกคนนี้ก็นายเองแหละวิญญาณซ้องชลในอเปอโจเจซูชื่อตณีลูกပြောท้าติลูกไปเราทุกก็พยาเยเตยอรออตัยเมตวาเมอัตษินเมสุรุษิยกาวกินตมันนี่ก็เราทุกโลชุยมากาวกินตมันสรว่าพยาเยอไคอสีไปเนาะแต่เจ้าหมดลูกดิกรณียงจีตูมยาพยาเยนุกปัตตยารอกูชินๆลินๆติติจาจติปิรอ အဲ့ဒီအတိုင်းပဲတုံးကြမယ်အသက်ရှင်ကြမယ်ဆိုရင်တော့ကျွန်တော်တို့ဟာဖျားနှစ်တက်တဲ့ဖျားရဲ့သားတမီများဖြစ်ကြမယ်လို့ဆရာဒီလိုခွန်အားပေးရနေပဲဤကုံချုပ်ပါလေဇာနာသူအယောက်စီတိုင်းပေါ့မှာဖျားရှင်ထမလာတဲ့နေတချေဝါမျှောချင်းပျော်ရွှင်ချင်းစုဂျေဆုမိတ်လားအဆင်ရှိပါစေအာမင်